ပရိသတ်များအားလုံးပဲမင်္ဂလာပါရန်ကုန်မြို့ကြီးရဲ့အစည်းအဝေးကနေပြီးတော့ကြိုဆိုပါရစေကျွန်တော်တို့ရန်ကုန်မြို့ကြီးရဲ့အစည်းအဝေးကပရိသတ်တွေအတွက်ရန်ကုန်မြို့အတွင်းမှာကျင်းပပြုလုပ်နေတဲ့ပွဲခန္ဓာမျိုးမျိုးကိုရိုက်ကူးတင်ဆက်ပေးနေတာဖြစ်ပါတယ်ဒီကနေ့မှဆိုလို့ရှိရင်တော့ကျွန်တော်တို့ဝီတိုရီယာကျန်းမာရေးကူညီဆောက်ရှောက်မှု Foundation နဲ့ American နိုင်ငံ Alliance for the Smile Organization တို့ပူးပေါင်းပြီးတော့မှကျွန်တော်တို့ဝီတိုရီယာစီးရုံမှာအော်တိုဘာလ18ရက်နေ့ကနေပြီးတော့အော်တိုဘာလ28ရက်နေ့ထိကျွန်တော်တို့နှကန်းခွဲအာခေါင်ခွဲလူနာများကိုစံသက်ကူတာပေးနေတဲ့အစည်းအဝေးလေးရှိပါတယ်အဲဒီအစည်းအဝေးကိုဆိုလို့ရှိရင်တော့ကျွန်တော်တို့ Smile with Victoria အစည်းအဝေးလို့ကျွန်တော်တို့ဒါသတ်မှတ်ပြီးတော့ခေါ်ဆိုရပါတယ်ဒီကနေ့ကျွန်တော်တို့ရန်ကုန်မြို့ကကျစီစဉ်ရနေပြီးတော့ပရိသတ်တွေအတွက် Smile with Victoria အစီအစဉ်ရဲ့အမြင်ကွင်းများကိုရိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာပရိသတ်များခင်ဗျာဒီကနေ့မှာတော့၄ချိန်ရောက်ကျင်းပပြုလုပ်ခဲ့တဲ့ Smile with Victoria အစီအစဉ်ကိုရိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီစီရင်ကတော့ဗီတိုရီယာကျမ်းမာရေးထောက်ပံ့ကူညီဆောက်ရှောက်ရေးဖောင်ဒေးရှင်းနဲ့အမေရိကန်နိုင်ငံ Alliance for Smile Organization တို့ပူးပေါင်းပြီးနှကန်းခွဲအာခေါင်ခွဲလူနာများကိုအခမဲ့ခွဲစိတ်ကူတာပေးခြင်းအစီအစဉ်လေးဖြစ်ပါတယ်ခင်ဗျာ။ Bachelor 2014, Audubon 2014နဲ့ Audubon 2015တို့မှာ၃ချိန်ပြုလုပ်ခဲ့ပြီးတော့နှကန်းခွဲအာခေါင်ခွဲလူနာစုပေါင်း288ယောက်တို့အောင်မြင်စွာခွဲစိတ်ကူတာပေးခဲ့ပါတယ်။Good day, ladies and gentlemen, ပြုလုပ်ပြီးဖြစ်တဲ့ Smile with Victoria with Lion for Smile Season ကိုတော့2016ခုနှစ်အော်တိုဘာလ18ရက်နေ့မှာစတင်ပြီးတော့28ရက်နေ့ထိနှကန်းခွဲအာခေါင်ခွဲလူနာ138ယောက်တို့ကိုအခမဲ့ခွဲစိတ်ကူတာရန်အတွက်စံသက်စစ်ဆေးမှုများပြုလုပ်နေပြီဖြစ်ပါတယ်ခင်ဗျာ။ကိုယ့်နာမည်ကတော့ဒေါက်တာဇေယျလင်းပါ Victoria စီရုံမှာကိုက Supply Chain Director အနေနဲ့တာဝန်ယူပါတယ်။ဟုတ်ကဲ့အခုတို့ဒီ Lion for Smile အဖွဲ့နဲ့ပူးပေါင်းပြီးတော့ကျွန်တော်မြန်မာနိုင်ငံတဝမ်းလုံးမှာရှိတဲ့နှကန်းခွဲအာခေါင်ခွဲကလင်းငယ်တွေကိုအခမဲ့ခွဲစိတ်ကူတာပေးခဲ့တာအခုဆိုရင်၄ချိန်မြောက်ရှိပါပြီအဲဒီကလင်းငယ်တွေရဲ့အဲလှပတဲ့ဘဝခိုင်မာတဲ့ယုံကြည်ချက်အောင်မြင်တဲ့ဘဝတွေရရှိဖို့အတွက်ကိုတို့ကအခုလိုအခမဲ့ခွဲစိတ်ကူတာပေးရခြင်းဖြစ်ပါတယ်အခုတို့ဒီလိုခွဲစိတ်တဲ့အခါမှာကိုတို့မျက်နာနဲ့မေယိုခရင်အထူးကူဆရာဝန်ကြီးဒေါက်တာတော်မြင့်မြင့်ခံရနေပြီးတော့အဖွဲ့ရနေပြီးတော့ကိုတို့အနောက်ကဒီအဖွဲ့ခွဲပြီးွားတဲ့ကလေးတွေကိုဆက်ပြီးတော့ကြီးစုစောက်ရှောက်ပေးပါတယ်ဒီကလေးတွေခွဲပြီးွားတဲ့အချိန်မှာအကြောင်းမျိုးမျိုးကြောင့်တစုံတစ်ခုဒဏ်ရာအခြေအနေမကောင်းခဲ့သည်ဖြစ်တော့အဲပြို့ပြန်လိုအပ်သည်ဖြစ်တော့ကိုတို့စီရုံကိုအချိန်မျိုးပြန်လာပြလို့ရပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ဝီတိုရီယာကျမ်းမာရေးစောက်ရှောက်မှုဖောင်ဒေးရှင်းကနေပြီးတော့ကျွန်တော်တို့မြန်မာနိုင်ငံတဝန်းလုံးမှာရှိတဲ့နှကန်းခွဲအောင်ရဲ့ကလေးတွေရဲ့လှပတဲ့ဘဝခိုင်မာတဲ့ယုံကြည်ချက်အောင်မြင်တဲ့ဘဝတွေရရှိအောင်လို့အခုလိုအခမဲ့ခွဲစိတ်ကူတာမှုများပေးနေပါတယ်။အဲကိုမိမိဟိုပြည်သူများလည်းမိမိတို့တတ်နိုင်တဲ့ဘက်ကနေပြီးတော့ဟိုကျွန်တော်တို့ဖောင်ဒေးရှင်းကိုဟိုဒီကလေးတွေလာရောက်ခွဲစိတ်ကူတာနိုင်အောင်လို့ဆက်သွယ်ပေးတာတွေနော်လာရောက်လှူဒါန်းတာတွေပြုလုပ်နိုင်ပါတယ်ဆိုတဲ့အကြောင်းဖိတ်ခေါ်အပ်ပါတယ်ခင်ဗျာ။